မင်္ဂလာပါခင်ဗျာခုချိန်ကစပြီး2024ခုနှစ်ဩဂုတ်လ4ရက်နေ့ညပိုင်းမှာတင်ပြပေးမယ့် Radio NUG စီးရီးသတင်းများကိုဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်မင်းယူပါပထမဦးစွာအရှေ့မြောက်တိုင်းစစ်ဌာနချုပ်တိုင်းမူဗိုလ်မှူးချုပ်စိုးလိုင်ထွက်ပြေးလွတ်မြောက်နေတဲ့သတင်းကိုတင်ပြပေးပါမယ်ကိုကန်တက် MNDAA ကလာရှိုးအခြေစိုက်အရှေ့မြောက်တိုင်းစစ်ဌာနချုပ်ကိုသိမ်းပိုက်ပြီးနောက်တိုင်းမူဖြစ်သူဗိုလ်မှူးချုပ်စိုးလိုင်မူဆယ်မျိုးကနေထွက်ပြေးသွားတယ်လို့စစ်ဘက်သတင်းရင်းမြစ်တွေကပြောပါတယ်တမ69တမမှုဗိုလ်မှူးချုပ်စိုးလိုင်ဟာဇူလိုင်လလယ်ပိုင်းကပဲယာရုကနေဖယ်ရှားခံရတဲ့တိုင်းမူဗိုလ်ချုပ်စိုးတင့်နေရာမှာအစာထိုးခန့်အပ်ခံရတဲ့အရှေ့မြောက်တိုင်းစစ်ဌာနချုပ်တိုင်းမူဖြစ်ပါတယ်ဗိုလ်မှူးချုပ်စိုးလိုင်အနေနဲ့တိုင်းမူဖြစ်တာဝန်ထမ်းဆောင်ပြီးရပ်ပိုင်းအတွင်းမှာပဲအရှေ့မြောက်တိုင်းစစ်ဌာနချုပ်ကိုကိုကန်တက် MNDAA ဦးဆောင်တဲ့ပူပေါင်းအဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ခဲ့တာဖြစ်ပါတယ်ဗိုလ်မှူးချုပ်စိုးလိုင်ဟာတိုင်းမူဖြစ်လာချိန်မှာလာရှိုးမှာရှိတဲ့တိုင်းစစ်ဌာနချုပ်ကိုမသွားဘဲမူဆယ်ကနေကွက်ကဲနေရကနေအရှေ့မြောက်တိုင်းစစ်ဌာနချုပ်ကျသွားတဲ့အတွက်မူဆယ်ကနေထွက်ပြေးသွားတာဖြစ်ပြီးအဆက်အသွယ်ပြတ်တောက်နေတယ်လို့သိရပါတယ်ဒုတိယသတင်းအနေနဲ့ဖြူမြူနယ်ကစစ်ကောင်စီတက်ဆွဲရနေရာကိုဘုံကျဲတိုက်ခိုက်ရာနှစ်ဦးသေဆုံးတဲ့သတင်းကိုတင်ပြပေးပါမယ်။ပဲခူးတိုင်းဖြူမြူနယ်တဲကညောင်မင်သာမြို့မှာရှိတဲ့စစ်ကောင်စီတပ်ဖွဲ့တက်ဆွဲထားတဲ့နေရာတွေကိုတရက်ထဲ drone နဲ့နှစ်ကြိမ်ဘုံကျဲတိုက်ခိုက်ခဲ့ရမှာစစ်သားနှစ်ဦးသေဆုံးသွားတယ်လို့ဖြူမြူနယ်ပကဖကထုတ်ပြန်ထားပါတယ်။ဖြူမြူနယ်ပကဖ drone အဖွဲ့ရဲဘော်တွေကဩဂုတ်3ရက်မနက်9နာရီကျော်အချိန်မှာညောင်မင်သာမြို့အရှိဘက်မြို့မှ3လမ်းနဲ့မြို့မှ2လမ်းစုံရွာလယ်ဖုံးကြီးကျောင်းမှာစခန်းချနေတဲ့စစ်ကောင်စီတပ်ဖွဲ့ကို drone နဲ့ဘုံသီးချတိုက်ခိုက်ခဲ့ရာနှစ်ဦးဒဏ်ရာရသွားတယ်လို့ဆိုပါတယ်ဒီစစ်ကောင်စီတပ်ဖွဲ့ဟာရောင်မင်သာမျိုးကရဲစခန်း drone နဲ့ဘုံသီးချတိုက်ခိုက်ခံရပြီးချိန်မှာအင်အားဖြည့်တင်ပြီးလာရောက်စခန်းချနေတဲ့အဖွဲ့လို့သိရပါတယ်ထို့အတူမွန်းလွဲ2နာရီဝန်းကျင်မှာလဲရောင်မင်သာမျိုးကစစ်ကောင်စီတပ်အထိုင်ချတဲ့နေရာတွေကိုဒုတိယအကြိမ်ဘုံကျဲတိုက်ခိုက်ခဲ့ရာနှစ်ဦးသေဆုံးပြီးထိခိုက်ဒဏ်ရာရသူတွေလည်းရှိတယ်လို့ဖြူပကဖကအတည်ပြုထားပါတယ်အခုလိုစစ်ကောင်စီတပ်ဖွဲ့ဝင်တွေဘုံကြီးကျောင်းမှာတက်ဆွဲနေတာကြောင့်ကျောင်းမှာရှိတဲ့တန်ငါတော်တွေရွှေ့ပြောင်းနေထိုင်ကြရတယ်လို့လည်းသိရပါတယ်စစ်ကောင်စီတပ်ဘက်က drone တွေနဲ့ပြန်လည်တိုက်ခိုက်ရာရောင်မင်သာမျိုးအရှိတ်ဘက်အုံမင်စုကြေးရွာအနီးဘုံသီးတွေကြားရောက်ပောက်ကွဲသလိုရောင်မင်သာမျိုးအထက်နေရာနဲ့အင်ပင်သာရွာဘက်ကိုလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်ခဲ့တာရှိပေမဲ့တော်လိုင်းရဲဘော်တွေအထိခိုက်မရှိခဲ့ဘူးလို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ဒီတိုက်ခိုက်မှုတွေလှုပ်ဆောင်ခဲ့တဲ့ဖြူမြို့နယ်ပကဖ drone အဖွဲ့ဟာဩဂုတ်၁ရက်ကလည်းဖြူမြို့နယ်ကညွတ်ကွင်းမြို့အရှိတ်ဘက်ကွင်းဝိုင်းရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ကိုမိုင်းဆွဲတိုက်ခိုက်ခဲ့ရာစစ်သား၄ဦးနဲ့မိုင်းရှာခွေးတကောင်တိဆုံးခဲ့ပါတယ်ဆက်လက်ပြီးအရှေ့မြောက်တိုင်းစစ်ဌာနချုပ်ကိုတိုက်ခိုက်သိမ်းပိုက်ခဲ့တဲ့မြောက်ပိုင်းညီနောင်အဖွဲ့ကို KNBB KNU နဲ့ CNF တို့ကဂုံပြူတဝန်လာပေးပို့တဲ့သတင်းကိုတင်ပြပေးပါမယ်ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့မှာရှိတဲ့အရှေ့မြောက်တိုင်းစစ်ဌာနချုပ်ကိုတိုက်ခိုက်သိမ်းပိုက်ခဲ့တဲ့မြောက်ပိုင်းညီနောင်မဟာမိတ်အဖွဲ့ကို KNBB KNU နဲ့ CNF တို့ကဩဂုတ်လ၄ရက်မှာဂုံပြူတဝန်လာပေးပို့ခဲ့ပါတယ်မြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA နဲ့တအောင်အမျိုးသားလွမြောက်ရေးတပ်မတော် TNLA ဦးဆောင်တဲ့တော်လိုင်းမဟာမိတ်တပ်ဖွဲ့တွေအနေနဲ့လာရှိုးမြို့မှာအခိုင်အမာတည်ဆောက်ထားတဲ့အရှေ့မြောက်တိုင်းစစ်ဌာနချုပ်ကိုအောင်မြင်စွာသိမ်းပိုက်နိုင်ခဲ့တဲ့အတွက်ဝန်တာဂုံယူချောင်းညီနောင်တော်လန်ရေးအဖွဲ့အစည်းတွေဖြစ်တဲ့ KNPP KNU နဲ့ CNF တို့ကဆိုပါတယ်တစ်ဆယ်နှစ်ခွန်စစ်စင်ရေးဒုတိယပိုင်းမှာရရှိထားတဲ့အောင်မြင်မှုတွေအတွက်ဂုံယူသလိုအောင်ပွဲတွေဆက်လက်ရရှိစေဖို့လည်း KNPP KNU နဲ့ CNF တို့ကစုမုံကောင်းတောင်းပေးထားပါတယ်အားအပြင်ညီနောင်တော်လန်ရေးအဖွဲ့တွေအနေနဲ့လည်းအနာသိန်းစစ်ကောင်စီတပ်တွေပြိုလဲတဲ့အထိဟန်ချက်ညီစွာဆက်လက်တိုက်ပွဲဝင်သွားမှာဖြစ်တယ်လို့လည်းအသိပေးထားပါတယ်ယခုအောင်ပွဲဟာစစ်ကောင်စီပြိုလဲရေးအတွက်မှတ်တိုင်တစ်ခုအဖြစ်အရေးပါသလိုဒီအောင်ပွဲကတဆင့်စစ်အာဏာရှင်စနစ်အပါအဝင်အာဏာရှင်စနစ်တိုင်းကိုဖွဲ့ရှားပြီးဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးအတွက်နိုင်ငံရေးနဲ့စစ်ရေးဟန်ချက်ညီညီလှုပ်ဆောင်ပြီးပြည်သူလူထုတရလုံးလိုလားတောင်းတနေတဲ့စနစ်သစ်ပြုပြင်ပြောင်းလဲရေးအတွက်အတူတကွတိုက်ပွဲဝင်သွားမယ်လို့လည်း KNPP KNU နဲ့ CNF တို့က၎င်းတို့ရဲ့သဘောထားကိုထုတ်ဖော်ပြောဆိုထားပါတယ်မြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA နဲ့တအောင်မျိုးသားလွတ်မြောက်ရေးတပ်မတော် TNLA တို့ဦးဆောင်တဲ့တော်လိုင်းမဟာမိတ်တပ်ဖွဲ့တွေဟာအရှေ့မြောက်တိုင်းစစ်ဌာနချုပ်ကိုဩဂုတ်လ3ရက်နေ့မှာတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်ဆလဘီလာရှူဝါဆက်ဆန်ရေးရုံတွင်ဂျိုရု Wi-Fi အသုံးပြုနိုင်တယ်လို့အတည်ပြုတဲ့သတင်းကိုတင်ပြပေးပါမယ်။လာရှူဝါဆက်ဆန်ရေးရုံတွင်ဂျိုရု Wi-Fi အသုံးပြုနိုင်တယ်လို့အောက်ကလ၄ရက်ဝါပြည်နယ်ပြောရေးဆိုခွင့်ရှိသူဦးညီရန်ကဆိုရှယ်မီဒီယာတွင်ပြောပြထားပါတယ်။မိတ်ဆွေများမိမိတို့လာရှူဝါဆက်ဆန်ရေးရုံတို့ဂျိုရု Wi-Fi အသုံးပြုနိုင်ပါကြောင်းလို့ဖော်ပြထားပါတယ်။2024ခုနှစ်အောက်ကလ3ရက်နေ့နေ့လယ်12နာရီ20မိနစ်တွင် MNDAA တက်သည့်မင်းအောင်လှိုင်၏အရှိမြောက်တိုင်းစစ်ဌာနချုပ်ကိုအပြေးအဝသိမ်းပိုက်နိုင်ခဲ့ပြီးကျန်နေသောရန်သူတပ်များကိုချေမှုန်းနိုင်ခဲ့ပါတယ်
ဆက်လက်ပြီးကမလူနယ်ရဲစစ်တပ်ကစစ်ကြောင်းထိုးနေတာကြောင့်ဒေသခံ2000နီးပါးစစ်ဘေးရှောင်နေရတဲ့သတင်းကိုတင်ပြပေးပါမယ်။စကိုင်းတိုင်းကမလူမြို့နယ်တောင်ချန်းကိုစစ်တပ်ကစစ်ကြောင်းထိုးနေတာကြောင့်ကျေးရွာ16ရွာကဒေသခံပြည်သူ2000နီးပါးစစ်ဘေးရှောင်နေရတယ်လို့ဒေသတွင်းသတင်းရင်းမြစ်တွေကပြောပါတယ်။စစ်ကောင်စီနဲ့ပြူစောတိအင်အား200ကျော်ပါတဲ့အဖွဲ့ဟာဇူလိုင်25ရက်ကစပြီးကမ်ဘလူတောင်ချန်းကိုစစ်ကြောင်းထိုးနေတာလို့ဆိုပါတယ်ဒီစစ်ကောင်စီစစ်ကြောင်းဟာစစ်ကြောင်းထိုးတဲ့နှစ်ပတ်တာကာလအတွင်းကမ်ဘလူနယ်တောင်ချန်းကစစ်ရေးအရအရေးပါတဲ့နေရာမှာထိုင်ချတက်ဆွဲနေတာလည်းရှိတယ်လို့ဒေတာတွင်အခြေအနေတွေကိုဖော်ပြနေတဲ့ Infinity Group ကအတည်ပြုထားပါတယ်အဆိုပါစစ်ကောင်စီတပ်ဖွဲ့ဟာဇူလိုင်လ29ရက်ကထန်ကုန်းစည်းကုံးမူးပေါင်လမ်းဘေးမှာရှိတဲ့ဒေသအခေါ်မကုန်းလို့ခေါ်တဲ့မင်းကုန်းရွာကိုမီးရှို့ဖျက်ဆီးပြီးဘန်ကာရီဆောက်လုပ်ကအထိုင်ချတက်ဆွဲနေတာလို့ဆိုပါတယ်။အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဟာမင်းကုန်းရွာမှာတက်ဆွဲပြီးအနီးပတ်ဝန်းကျင်ကရွာတွေကိုလှည့်ပတ်စစ်ကြောင်းထိုးကာပြည်သူပိုင်စားနေရိတ်ခါကျွဲနွားနဲ့စက်ပစ္စည်းတွေအပါဝင်ပရိဘောကပစ္စည်းတွေကိုခိုးယူပြီးထန်ကုန်းစံပြရွာဘက်ကိုကားတွေနဲ့တဲသွားကြတယ်လို့လည်းသိရပါတယ်။အကြမ်းဖက်စစ်အုပ်စုရဲ့မီးရှို့ဖျက်ဆီးမှုကြောင့်ဇူလိုင်လ25ရက်ကနေဩဂုတ်လ4ရက်နေ့အထိမင်းကုန်းရွာနဲ့နီးတဝိုက်မှာရှိတဲ့ကျေးရွာ12ရွာကအင်ဂျီ340ကျော်မီးလောင်ပျက်စီးခဲ့ရတယ်လို့ Infinity Group ရဲ့မှတ်တမ်းအရသိရပါတယ်။စစ်အုပ်စုကမင်းကုန်းရွာမှာအထိုင်ချတက်ဆွဲပြီးလှည့်လည်စစ်ကြောင်းထိုးနေတာကြောင့်မင်းကုန်းကမဲတဲ၊ကျွဲပင်ကုန်း၊ရှမ်းတက်၊တရက်ကောင်း၊ညောင်စင်ကြီး၊တိုးဘူး၊ကိုးမျိုး၊ဖလန်ချိုင်း၊တောင်တဲကုန်း၊ငားရနယ်၊ပေလေ၊ဘူရဲကုန်း၊ဘိုးကုန်း၊စုပုတ်ကုန်း၊တပြေးသားလေးအစရှိတဲ့ကျေးရွာ16ရွာကဒေသခံပြည်သူ2000နီးပါးစစ်ဘေးရှောင်နေရတယ်လို့ဆိုပါတယ်။ဒါကြောင့်ကမ်ဘလူနယ်တောင်ချန်းကစစ်ဘေးရှောင်ကျေးရွာတွေကဒေသခံတွေအနေနဲ့စားနပ်ရိက္ခာနဲ့လူသားစာနာအကူအညီတွေလိုအပ်နေတယ်လို့သိရပါတယ်။ဆလဘီဖပုန်ခရိုင်မှာဇူလိုင်လအတွင်းတိုက်ပွဲအကြိမ်တရာကျော်ဖြစ်ခဲ့ပြီးစစ်တပ်ဘက်က50ကျော်တေဆုံးမှုကို KNU အသိပေးတဲ့သတင်းကိုတင်ပြပေးပါမယ်။ကရင်မျိုးသားအစည်းအရုံးတပ်မဟာ9နယ်မြေဖပုန်ခရိုင်မှာဇူလိုင်လအတွင်းစစ်ကောင်စီတပ်တွေနဲ့ကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNLA ပူးပေါင်းတပ်ဖွဲ့တို့ကြားတိုက်ပွဲပေါင်းအကြိမ်တရာကျော်ဖြစ်ခဲ့ပြီးစစ်ကောင်စီဘက်က52ဦးတေဆုံးက12ဦးဒဏ်ရာရသွားတယ်လို့ KNU ဗဟိုကထုတ်ပြန်ပါတယ်။မူတော်ခရိုင်လို့ခေါ်တဲ့ဖပုန်ခရိုင်မှာဇူလိုင်1ရက်ကနေ31ရက်အတွင်းတိုက်ပွဲတရတကြိမ်ဖြစ်ခဲ့ပြီးစစ်တပ်ဘက်ကအထိနာသွားတာနဲ့ပတ်သက်လို့ KNU ဘိုကအခုလိုထုတ်ပြန်လာတာဖြစ်ပါတယ်။တိုက်ပွဲများအတွင်စစ်ကောင်စီစစ်သားတွေထိခိုက်ဒေဆုံးမှုများခဲ့တဲ့အပြင်စစ်ကောင်စီရဲ့အဆောက်အုံနှစ်ခုထိခိုက်ပျက်စီးပြီးမြင်းနှစ်ကောင်ဒေဆုံးခဲ့တယ်လို့ KNU ဘက်ကဆိုပါတယ်။တလားတာအတွင်ဖြစ်ခဲ့တဲ့တိုက်ပွဲတွေမှာကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNLA တပ်မဟာ9နဲ့တော်လိုင်းပူးပေါင်းတပ်ဖွဲ့တွေဘက်ကထိခိုက်မှုမရှိဘူးလို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အခုလိုတိုက်ပွဲတွေဖြစ်နေတာကြောင့်စစ်ကောင်စီအနေနဲ့ရှေ့တန်းစခန်းတွေကိုရိတ်ခါဖြစ်တင်းရမှာလေကြောင်းကနေပဲရိခါတွေချပေးနိုင်တော့တယ်လို့လည်းအတည်ပြုထားပါတယ်။တိုက်ပွဲတွေမှာထိနာသွားတဲ့စစ်ကောင်စီဟာပြည်သူလူထုနေထိုင်ရာကျေးရွာများနဲ့ဒေသခံတွေလုတ်ကင်စားတောက်ရလုပ်ငန်းဝင်တွေကိုလေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးနဲ့ပစ်ခတ်မှုတွေကြိမ်များစွာပြုလုပ်ခဲ့တယ်လို့ KNU ကထုတ်ပြန်ထားပါတယ်။လည်းဘီအရှင်းမြောက်တိုင်းစစ်တာနာချုပ်ကို MNDAA ကတင်ပိုက်ပြီးနောက်လက်နက်ချအလင်းဝင်လာတဲ့စစ်သားနဲ့မိသားစုဝင်တထောင်ကျော်ရှိလာပြီးဆိုတဲ့သတင်းကိုတင်ပြပေးပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့မှာအခြေစိုက်တဲ့အရှင်းမြောက်တိုင်းစစ်တာနာချုပ်ကို MNDAA ကတင်ပိုက်ပြီးနောက်လက်နက်ချအလင်းဝင်တဲ့စစ်သားနဲ့တပ်မိသားစုဝင်တထောင်ကျော်ရှိလာပြီးလို့သတင်းရင်းမြစ်တွေကပြောပါတယ်။မနေ့ဩဂုတ်လ3ရက်နေ့မွန်းတက်12နာရီဝန်းကျင်မှာ MNDAA ကအရှင်းမြောက်တိုင်းစစ်တာနာချုပ်နယ်မြေတစ်ခုလုံးကိုတိုက်ခိုက်တင်ပိုက်လိုက်ပြီးနောက်အလံဖြူထောင်ကအလင်းဝင်တဲ့စစ်သားနဲ့ပြည်သူစစ်အပါဝင်တပ်မိသားစုဝင်တထောင်ကျော်ရှိလာတာလို့ဆိုပါတယ်။အလံဖြူထောင်နဲ့စစ်သားတွေပြန်ကျဲနေတာကြောင့်လက်ရှိမှာအရေးအတွက်ကိုအသေးစိတ်မစီစစ်နိုင်သေးပဲထတ်တိုးလာနိုင်တယ်လို့လည်းသိရပါတယ်။လက်ရှိမှာဥတီရမဲ့ထွက်ပြေးနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေရှိနေစေဖြစ်တာကြောင့်အပြန်အလှန်ပြစ်ခတ်မှုတွေရှိနေပေမဲ့အရှင်းမြောက်တိုင်းစစ်ဌာနချုပ်နယ်မြေတစ်ခုလုံးကို MNDAA တပ်တွေစုမထားပြီးနယ်မြေရှင်းလင်းရေးတွေလှုပ်ဆောင်နေပြီလို့သိရပါတယ်။ဆလဘီရဲချုပ်ဒုတိယဗိုလ်ချုပ်ကြီးနီလင်းအောင်ကိုအမှတ်နှစ်ကစားထမှုအဖြစ်အစားထိုးခန့်အပ်တဲ့သတင်းကိုတင်ပြပေးပါမယ်။လာရှုအခြေဆိုင်အရှိမြောက်တိုင်းစစ်ဌာနချုပ်ရမခကြရှုံးသွားတာကြောင့်ရမခမကြစီရေးကုတ်ခဲ့ရတဲ့စစ်စင်ရေးမှုအထူးအဖွဲ့မှုကစားထနှစ်မှုဒုဗိုလ်ချုပ်ကြီးနိုင်နိုင်ဦးကိုစစ်ကောင်စီကယာရုမဖယ်ရှားလိုက်ပြီးရဲချုပ်ဒုဗိုလ်ချုပ်ကြီးနီလင်းအောင်ကိုအစားထိုးခန့်အပ်လိုက်တယ်လို့သိရပါတယ်။ပြည်ထောင်စုဝန်ကြီးဌာနဒုတိယဝန်ကြီးတာဝန်နဲ့မြန်မာနိုင်ငံရဲတပ်ဖွဲ့ရဲချုပ်တာဝန်ကိုပူးရဲတာဝန်ထမ်းဆောင်နေတဲ့ဒုဗိုလ်ချုပ်ကြီးနီလင်းအောင်ကိုမူလတာဝန်ဖြစ်တဲ့စစ်ဘက်တာဝန်ပြန်လည်ထမ်းဆောင်ဖို့စစ်ကောင်စီကဩဂုတ်လ3ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်။လာရှိုးအခြေစိုက်အရှိမြောက်တိုင်းစစ်ဌာနချုပ်မကြစေရေးကုတ်ကဲရတဲ့စစ်စင်ရေးမှုအထူးအဖွဲ့မှုကစားထနှစ်မှုဒုဗိုလ်ချုပ်ကြီးနိုင်နိုင်ဦးကိုစစ်ကောင်စီကယာဒုကနေဖယ်ရှားလိုက်ပြီးရဲချုပ်ဒုဗိုလ်ချုပ်ကြီးနီလင်းအောင်ကိုမူလစစ်ဘက်ယာဒုပြန်လည်ထမ်းဆောင်စေကာကစားထနှစ်မှုအဖြစ်ခန့်အပ်လိုက်တာလို့စစ်ဘက်သတင်းရင်းမြစ်တွေကဆိုပါတယ်။
ခုနောက်ဆုံးအနေဖြင့်ရင်းညံခရိုင်အမှတ်လေးတရင်မှာအခြေခံစစ်ပညာသင်တန်းနဲ့မွမ်းမံသင်တန်းဆင်ပွဲကျင်းပတဲ့သတင်းကိုတင်ပြပေးပါမယ်။မြို့သားညီညွတ်ရေးအစိုးရ NUG ကာကွယ်ရေးဝန်ကြီးဌာနရဲ့အမှတ်၁စစ်ဒေသလက်အောက်မှာရှိတဲ့ရင်းညံခရိုင်အမှတ်လေးတရင် NPDF ကအခြေခံစစ်ပညာသင်တန်းနဲ့မွမ်းမံသင်တန်းဆင်ပွဲအခမ်းအနားကိုမနေ့ဩဂုတ်လ3ရက်မှာကျင်းပခဲ့ပါတယ်။စစ်မြေပြင်တိုက်ပွဲတွေမှာပါဝင်ဆင်နွှဲတော့မဲ့ကျွန်တော်တို့ရဲ့ရဲဘော်ရဲဘက်များအတွက်လက်နက်ခေယံကြီးကားအုတ်ထုပ်နဲ့ကြီးကားများဝယ်ယူဖို့တပ်နိုင်သမျှပါဝင်ပေးကြဖို့မိဘပြည်သူများကိုမေတ္တာရက်ခံအပ်ပါတယ်လို့မြင်းညံခရိုင်အမှတ်လေးတရင် NPDF ကထုတ်ပြန်ထားပါတယ်။မြင်းညံခရိုင်အမှတ်လေးတရင်နထိုးကြီး People Defense Force ဟာပြီးခဲ့တဲ့ဇူလိုင်လ29ရက်ကပဲရန်ကုန်မန္တလေးအမြန်လမ်းအတိုင်းမန္တလေးကနေရန်ကုန်ဘက်ကိုမောင်းနှင်လာတဲ့အင်အား40ဝန်းကျင်ပါစစ်ကား3စီးကိုမိုင်းဆွဲပြီးလက်နက်ငယ်တွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့ရာကားတစီးမီးလောင်ပျက်စီးသွားပြီးစစ်သားအများအပြားသေဆုံးစေခဲ့တဲ့တရင်ဖြစ်ပါတယ်။ထို့အတူဇူလိုင်21ရက်ကလည်းရန်ကုန်မန္တလေးအမြန်လမ်းမအတိုင်းမိတ်လာမျိုးကနေမန္တလေးဘက်စစ်ကူလာတဲ့အင်အား50ခန့်ပါစစ်ကား2စီးကိုမိုင်းဆွဲတိုက်ခိုက်ခဲ့ရာစစ်သား5ဦးသေဆုံးကအများပြားဒဏ်ရာရစေခဲ့ပါတယ်။ဒါအပြင်နထိုးကြီး People Defense Force ဟာဒေသတွင်းမဟာမိတ်တပ်ဖွဲ့တွေနဲ့အတူစစ်ကောင်စီတပ်ဖွဲ့တွေကိုတိုက်ခိုက်လေရှိပြီးရန်ကုန်မန္တလေးအမြန်လမ်းတစ်လျှောက်ခရီးသွားပြည်သူတွေအန္တရာယ်ကင်းစေဖို့လမ်းလုံခြုံရေးယူနေတဲ့တရင်တပ်ဖွဲ့တစ်ခုလည်းဖြစ်ပါတယ်။အခုတင်ပြခဲ့တဲ့စစ်ရေးသတင်းတွေကိုတော့ Radio NUG သတင်းတောက်မင်းတီဟန်နဲ့ကိုခန့်နှုတ်မှပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။